Hello မင်္ဂလာပါဒီနေ့တော့ intro တို့မှာမှာရယ်ကချနာပူရီရဲ့မြစ်ကန်နဘေးမှာမနက်စာစားခဲ့ပါတယ် intro တို့တဲတဲ့နေရာလေးကစီစဉ်ပေးတဲ့မနက်စာလေးပါ intro တို့ကတော့အဲ့အပြာရောင်အိမ်လေးမှာတဲခဲ့တာပါဒါကတော့အခန်းပြင်ထွက်တာနဲ့မြင်ရမယ့်ရှုကင်းလေးပေါ့နော်တငယ်ချင်းနဲ့လာလို့ရှင်လဲအဖွဲလိုက်ရီစိတ်ကြိုက်ဆော့လို့ရတယ်ကိုတငယ်ချင်းတွေရဲ့ဒါမှမဟုတ်မိသားစုရဲ့တီးတဲ့ကဲလွတ်ကောင်းတဲ့နေရာလေးတစ်ခုပါအင်ဒရာဒီမလာခင်တော့မျက်နှာချွေးမြန်ယူထားတာဆိုတော့ရေထဲဆင်းလို့မရလို့ပေါ့နော်မနက်အစောကြီးလူတွေလည်းတိတ်မရှိကြသေးဘူးလှေကလည်းတိတ်မလော်တတ်တော့ဆက်စချင်းမှာအရင်ရင်ခုန်ခဲ့ပါတယ်မနက်ခင်တော့ကလည်းရေထဲမှာဖွတ်တင်မူတွေသွားနေရတွေ့လိုက်တယ်ဆိုတော့တော်တော်လေးလန့်နေတာပေါ့နော်အနောက်မှာအင်ဒရာမောင်လေးကမကြောက်နဲ့သူအရင်လှေလော်ထွက်ပြမယ်ဆိုတာနဲ့အင်ဒရာနဲ့အင်ဒရာတငယ်ချင်းကပါနောက်ကနေလိုက်သွားပါတယ်ပြုတ်ဆုံနေတယ်လို့လမ်းပြောင်းနေတယ်လို့ခံစားနေရတယ်ဆိုရင်အခုလိုတဘာဝတရားကြီးနဲ့ထိတွေ့ကြည့်ပါပြီးတော့ကိုမလုံးနိုင်ဘူးမဖြစ်နိုင်ဘူးလို့ထင်တဲ့အရာတွေကိုအရေးစုံပြီးတော့လုပ်ကြည့်ပါရေထဲအကောင်ဘလောင်မျိုးကြောက်တဲ့အင်ဒရာတယောက်ကတော့ကြောက်စိတ်တွေအောင်လုံးလွှတ်ချပြီးတော့တယောက်တည်းလှေလော်ထွက်ခဲ့တယ်နေရောင်လေးကလည်းနည်းပူလာပြီဆိုတော့အင်ဒရာတို့ရေမိုးချိုးရင်းနဲ့နောက်ထပ်တနေရာသွားဖို့အတွက်ပြင်ပါတော့မယ်ကိုကတငယ်ချင်းတွေနဲ့အဖွဲလိုက် budget trip လေးလဲသွားချင်တယ်လူတွေအများများပြီးပြည့်ကျက်တဲ့နေရာတွေကိုလည်းမကြိုက်ဘူးနိကန်လေးပေးမှာမကုထလည်းစားခြင်းနေဆိုရင်တော့ဒီနေရာလေးအရင်ဆင်ပြေပါတယ်ပြီးတော့ပိုကောင်းတာကဒီမှာမြန်မာဝန်ထမ်းတွေလည်းရှိတော့အင်ဒရာတို့လိုအပ်တာတွေဆိုလို့ရှိရင်အလွယ်တကူမှာလို့ရတယ်ဒီမှာတက်ခုရတဲ့ budget နဲ့သူတို့ service နဲ့ကတော့မစိုးလို့ပြောလို့ရတယ်အဲ့နောက်မှာတော့အင်ဒရာတို့နောက်ထပ်တနေရာကိုခီးဆက်ပါတော့အင်ဒရာတို့နောက်ထပ်သွားမယ့်နေရာလေးကဘယ်နေရာလေးဖြစ်မလဲဆိုတာကိုနောက်ထပ် vlog မှာစောင့်ကြည့်ပေးကြပါဦးနော်အားလုံးပဲ bye bye thanks for watching